အားရှင်ကျမရောဝန်ဒီပါ TV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားရမှာပါရှင်တရားမဝင်ငွေလွှဲဟွန်ဒီလုပ်ငန်းတွေကိုဖမ်းဆီးရေးယူတာဟာပြည်ပရောက်မြန်မာတွေကိုစစ်ကောင်စီသတ်မှတ်ထားတဲ့ဗန်တွေကနေငွေလွှဲအောင်လှုပ်ဆောင်တာဖြစ်တယ်လို့ငွေလွှဲလုပ်ငန်းလုပ်ကိုင်သူတွေကပြောကြပါတယ်ဝေဝေပြပထားပါရှင်စစ်ကောင်စီဗဟိုဘဏ်ကတရားမဝင်ငွေလွှဲလုပ်ငန်းတွေပပျောက်ဖို့အတွက်ရွှေနဲ့ငွေကြေးစည်းကွက်စောင့်ကြည့်ထိန်းသိမ်းကြက်မဲ့ရေလုပ်ငန်းကော်မတီဦးဆောင်မှုနဲ့ငွေလဲဟွန်ဒီလုပ်ငန်းတွေလုပ်ကိုင်ကြောင်းစောစောတရင်ထွက်တဲ့သူတွေနဲ့တရားမဝင်ကြောင်းစစ်ဆေးတွေ့ရှိရင်ဖမ်းဆီးရေးယူရာတွေလှုပ်ဆောင်နေပါတယ်။မြောက်ရီမြို့မှာငွေလဲလုပ်ငန်းလုပ်ကိုင်နေတဲ့မိသားစုတစ်ခုကိုလည်းမိသားစုလိုက်ဖမ်းဆီးသွားပြီးတလားကြော်ကြတဲ့အထိအကြောင်းမကြားတာနဲ့အမှုနဲ့မသက်ဆိုင်တဲ့ကလေးတွေကိုပါဖမ်းဆီးခေါ်ဆောင်သွားတာရှိနေတယ်လို့မိသားစုဝင်တွေစီကနေသိရပါတယ်။သူတို့ကငွေထွက်တယ်လေငွေထွက်တယ်ထိုင်းနိုင်ငံကငွေတွေထွက်တဲ့လူတွေများတယ်ဆိုတော့မနာလိုတဲ့လူတွေကြောက်ချလိုက်တာပေါ့ဘူးလည်းမတိပါလည်းမတိပဲနဲ့အဲ့ဒါအဖမ်းခံလိုက်ရတာလေအခုတာမီတစုလို့ဆက်သွယ်လည်းမရအောင်ယုံလည်းမထောက်ရသေးဘူးအခုဘာလဲသွားကြည့်ဖို့ကလည်းအဆင်အားမပြေဘူးလေအကြောင်းကြားသိခြင်းနဲ့အထဲမှာဘယ်လိုဖြစ်နေလဲဆိုတာသိစေခြင်းနဲ့ဘာအမှုလဲဆိုတာလည်းသိခြင်းနဲ့ပြီးလို့ရှိလို့ရှိရင်ဘယ်လောက်ကြာမှလဲဘယ်တော့အမှုချမှလဲဘယ်လိုလုံးမှလဲအစိုးရင်ဆုံးကတော့အခလေးအငယ်လေးကိုဆိုရင်လည်း तू ကအသက်လည်းမပြည့်ဘူးဟုတ်တော့သူကြီးတွေကတော့ထားလိုက်တော့ဒီခလေးမြောက်ကဘာပြည့်စည်လို့လဲသူတို့ကကြောင်းနေတဲ့အရွယ်တွေမဟုတ်ဘူးလားနောက်ခလေးကဟိုတယောက်ဆိုဆန်းစစ်နှစ်ပဲရှိသေးတယ်လေအပြိုလေးဟောပြောတာဒီခလေးတွေဆိုတော့ဘာမှပတ်သက်တာမဟုတ်ဘူးဟုတ်တော့ဘာမှမဆိုင်ဘူးခလေးတွေနဲ့ပြည်ပရောက်မြန်မာနိုင်ငံသားတွေရဲ့လစာ25ရာခိုင်နှုန်းကိုသတ်မှတ်ထားတဲ့ဗန်ဒီကသာလွှဲဖို့ကိုလည်းစစ်ကောင်စီဘက်ကထုတ်ပြန်ခဲ့ပါသေးတယ်။အခုလိုငွေလဲလုပ်ငန်းလုပ်ကိုင်သူတွေကိုဖမ်းဆီးတာကသူတို့သတ်မှတ်ထားတဲ့လမ်းကြောင်းကနေသာငွေလဲစီခြင်းလို့လုပ်တာဖြစ်နိုင်ပြီးပြည်တွင်းငွေလွှဲငွေလဲလုပ်ကိုင်နေသူတွေမှာလည်းစိုးရိမ်ထိတ်လန့်နေရတယ်လို့ပြည်တွင်းနဲ့ချိတ်ဆက်ပြီးထိုင်းနိုင်ငံမှာငွေလဲလုပ်ငန်းလုပ်ကိုင်နေသူတယောက်ကပြောပါတယ်။ညာဝတီမှာတော့ဗတ်ချက်ဝင်ပြီးတော့အဲ့လိုမျိုးတွေပေါ့စုံစမ်းနေစစ်ဆေးနေပေါ့အဲ့လိုမျိုးတော့ကြားတယ်ကိပေးလွှဲတဲ့အခါမှာဟိုဘက်ကမယူတာတို့အဲ့လိုမျိုးတွေတော့အခက်အခဲရှိတယ်ထုတ်ခတွေကိုလည်းပေါ့နော်ဟိုအရင်တော့ဆိုထုတ်ခမပေးရဘူးကွဒီဘက်ကနေဘတ်နဲ့ညီမငွေချင်းရင်ဒါပေမဲ့အခုကျတော့အဲ့ဒါတွေကိုပေးနေရတယ်အဲသူတို့လည်းစိုးရိမ်တကြီးတော့ရှိကြတယ်ဒါပေမဲ့ကိုအထင်းရလူတွေတော့လောလောဆယ်မှာတော့အဲ့လိုမျိုးအဖမ်းခံရတာတော့မကြားသေးဘူးဒါပေမဲ့သူတို့မှလည်းစိတ်တိတ်တိတ်နဲ့တော့အဲ့လိုမျိုးပေါ့ဟိုနည်းနည်းလေးပဲလှုပ်ပြီးတော့ရက်လိုက်လှုပ်လိုက်အဲ့လိုမျိုးပေါ့နော်အများကြီးလည်းမလှုပ်ရဲဘူးပေါ့အဲ့လိုမျိုးတွေဖြစ်တယ်အဲ့ဒါတွေတော့သိရတယ်ဆိုတော့အဲ့လိုလှုပ်လိုက်မှလည်းသူတို့ဘက်မှာတတ်လာမှလေအဲ့တော့အဲ့လိုဒီဘက်ကလူတွေကိုဖမ်းလိုက်ပြီးသူတို့ဘန်သူတို့ထောင်တဲ့ဘန်မှာပဲဟိုသူတို့လှုပ်တဲ့လှုပ်မှာပဲလာလွှဲရမယ်ဘန်မှာလည်းဘာလို့ဖြစ်နိုင်နေလဲဒါအများတော်ဖြစ်တော့လေပြည်ပမှာလုံးလုံးကိုင်းနေတဲ့မြန်မာနိုင်ငံသားတွေကနှိစက်ရပြမဟွန်နေတွေစီကနေပဲငွေလွှဲငွေလဲတာကိုလုံးကိုင်းနေကြတာဖြစ်ပြီးစစ်ကောင်စီကအလုံသမားတွေရဲ့လစာ25ရာခိုင်နှုန်းကိုသူတို့သတ်မှတ်ထားတဲ့ဘဏ်မှာပဲငွေလွှဲအောင်ကန့်သက်ခြင်းလို့အခုလိုလှုံ့ဆော်တာဖြစ်တယ်လို့ပြည်ပရောက်မြန်မာနိုင်ငံသားတယောက်ကလည်းပြောပါတယ်စစ်ကောင်စီဘဟုဘဏ်ကပြီးခဲ့တဲ့ဒီဇင်ဘာလ19ရက်ကတရားမဝင်ဟွန်ဒီလုပ်ငန်းတွေပပျောက်ဖို့အတွက်ငွေလဲကုမ္ပဏီ14ခုကိုပြည်ပငွေလဲတရားဝင်လိုင်စင်ထုတ်ပေးခဲ့ပါသေးတယ်စစ်ကောင်စီဗဟိုဘဏ်ရဲ့ဇန်နဝါရီလ10ရက်နေ့ထုတ်ပြန်ချက်မှာတော့တန်ရားဖြစ်ပွဲငွေလွှဲငွေလဲလုပ်ငန်းလုပ်ကိုင်သူ69ဦးကိုစစ်ဆေးပြီးသူတို့နဲ့ပတ်သက်တဲ့လူပုဂ္ဂိုလ်20ကိုလည်းအမှုဖွင့်အရေးယူထားပြီးဖြစ်တယ်လို့တရားမဝင်ငွေလွှဲငွေလဲလုပ်ကိုင်နေသူအယောက်20ကိုလည်းဥပဒေနဲ့အညီသက်ဆိုင်ရာမြို့နယ်တရားရုံးနေစီအမှုဖွင့်အရေးယူနိုင်မှုလှုံ့ဆော်နေရလို့ဖော်ပြထားပါတယ်။ကျွန်မဝေပါရန်ကုန်တိုင်းလှိုင်သာယာမြို့နယ်မှာပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလကနေစတင်ပြီးအုပ်စုဖွဲ့လူရဲမှုတွေဇက်တိုက်ဆိုသလိုဖြစ်ပွားလာခဲ့တယ်လို့စစ်ရုံလုပ်သားတွေစီကနေသိရပါဗျ။လှိုင်သာယာမြို့နယ်အတွင်းမှာရှိတဲ့စစ်မှုဇုံတွေကညာဘက်စစ်ရုံအလုပ်သမားတွေအိမ်ပြန်တဲ့အချိန်မှာမှောင်ရဲခုလူရဲမှုတွေမကြာခဏဆိုသလိုကြုံတွေ့နေရကြောင်းစစ်ရုံအလုပ်သမားတယောက်ကပြောပါဗျ။ညာဘက်စစ်ရုံကပြန်လာတဲ့အချိန်ဖယ်ရီကားပေါ်ကနေဆင်းပြီးရက်ကွက်ထဲအဝင်မှာဖုံးလာတဲ့အတွက်ထုတ်ပြောတဲ့အချိန်မှာလူ 4-5 ယောက်လောက်ကဝင်တိုက်မိသလိုနဲ့ပတ်စံအိမ်နဲ့ဖုံးကိုလှူသွားပြီးလူများတဲ့အတွက်မအော်ရဲဘူးလို့လူရဲခံရတဲ့သူကပြောပါရယ်လူရဲသူတွေဟာအုပ်စုလိုက်လှုပ်ရှားနေတာဖြစ်ပြီးလူရဲခံရတဲ့အတွက်ရဲစခန်းကိုတွားရောက်တိုင်တန်းမိမဲ့ထိရောက်စွာမဖြေရှင်းဘူးလို့လည်းဆိုပါရယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဒုစရိုက်မှုတွေများပြားလာပြီးဒေသခံပြည်သူတွေလုံခြုံမှုမရှိဘူးလို့ဝေဖန်မှုတွေလည်းရှိနေပါရယ်ရန်ကုန်တိုင်းမှာရှိတဲ့လှိုင်သာယာ၊ရွှေပြည်သာနဲ့မယန်းကုန်းမြို့နယ်တွေအပြင်တခြားမြို့နယ်တွေမှာပါအုပ်စုဖွဲ့လူရက်တာဓမြတိုက်တာတွေရှိနေပါရှင်။အိမ်ရှင်နဲ့ပွဲစားတွေကအိမ်ခန်းနဲ့တိုက်ခန်းငှားကားတွေကိုလကြဆိုသလိုဈေးနှုန်းတိုးမြင့်တက်ပတ်ပြီးတစ်နှစ်အတွင်းကိုဈေးနှုန်း3ချိန်လောက်အထိပြောင်းလဲလာတယ်လို့အိမ်ငှားတချို့ကပြောပါရယ်။
ရန်ကုန်မြို့ကတိုက်ခန်းအငှားစီးဟာပြီးခဲ့တဲ့တစ်နှစ်တာအတွင်းမှာအနည်းဆုံးကျပ်3000ကနေကျပ်3000အထိတိုးသွားတယ်လို့အင်္ဂါသမားတွေစီကနေသိရှိရပါတယ်။အင်္ဂါကတက်လို့ပြောင်းမယ်ဆိုရင်အပြောင်းရွှေ့အတွက်အလုရှုပ်တာပွဲစားကထပ်ပြီးတော့ကုန်ကြမှာရှိတာကြောင့်မလွန်ဆန်နိုင်ကြတဲ့အခြေအနေဖြစ်နေကြတယ်လို့တောင်ကလာပါမြို့နယ်မှာအင်္ဂါနေထိုင်သူတို့ကပြောပါရယ်။မြန်မာနိုင်ငံမှာဆက်အနာသိမ့်ပြီးတဲ့နောက်ပိုင်းလုခလာစာတိုးလာတာမရှိဘဲအထွေထွေကုန်စည်နှုန်းနဲ့အင်္ဂါကတွေသာတိုးလာတာကြောင့်ခက်ခဲကြက်တဲမှုတွေပို့ပြီးတော့ကြုံတွေ့နေရတယ်လို့သူတို့တွေကပြောကြပါရယ်။ရန်ကုန်မြို့မှာလက်ရှိရွှေပြောင်းနေထိုင်သူတွေများပြားလာပြီးအခန်းလွတ်ရှာနေရကြောင်းငားရဲငါးစီးတက်လာတယ်လို့လည်းတိုက်ခန်းဝယ်ရောင်းအကျိုးဆောင်လုပ်ငန်းလုပ်ကိုင်သူတွေစီကနေသိရှိရပါရယ်ရှင်။AR တိုင်းမှာစစ်ကောင်စီလက်အောက်ခံဖျားပုံခရိုင်တရားရုံးကနေပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေဒီဇင်ဘာလ31ရက်နေ့အထိတစ်နှစ်အတွင်းလူငယ်14ယောက်အထိတေဒံအပြစ်မိန့်တွေချမှတ်ခဲ့တယ်လို့တရားရုံးအတိုင်းဝိုင်းကနေသိရှိရပါတယ်။စစ်ကောင်စီတပ်နဲ့ရဲတွေက PDF တွေလိုဆွဆွဲကဖမ်းဆီးခဲ့တဲ့လူငယ်တွေကိုစစ်ကောင်စီကခိုင်းတဲ့အတိုင်းခရိုင်တရားသူကြီးကရဇဇကြီးပုံမှန် 321 ခါခွေနဲ့တေဒံအမိန့်ချမှတ်ခဲ့တာဖြစ်ပြီးဥပဒေနဲ့အညီဘာတခုမှခုခံခြေပါခွင့်မရခဲ့ဘူးလို့အဖမ်းခံရတဲ့သူအရေးတွေကိုကူညီပေးနေတယ်တရားလွတ်တော်ရှိနေတယောက်ကပြောပါရယ်ဖမ်းဆီးထားစဉ်အချိန်ကလည်းစစ်ကောင်စီတပ်ကလူငယ်တွေကိုချင်းချောက်ရိုက်နှက်ပြီး PDF ဖြစ်ကြောင်းထွက်ဆိုခိုင်းတယ်လို့သိရပါရယ်တေဒံချခံရတဲ့14ယောက်စလုံးဟာ PDF တွေမဟုတ်ပဲ CDM တွေနဲ့တက်ကြွလှုပ်ရှားသူတချို့ပါဝင်ကစစ်ကောင်စီကလူငယ်တွေကိုအညှိုးနဲ့နှိပ်ကွပ်နေတာလို့ဖျားပုံမျိုးခံနိုင်ငံရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရယ်။အဲ့ဒီအပြင်ပသိမ်အကျဉ်းဆောင်အတွင်းနိုင်ငံရေးအကျဉ်းသားတွေကိုနှိပ်စက်တဲ့အတွက်အကျဉ်းဆောင်အတွင်းဆန္ဒပြမှုဖြစ်ပြီးနိုင်ငံရေးအကျဉ်းသား63ယောက်ကိုလည်းပြီးခဲ့တဲ့2023ခုနှစ် August နဲ့ September လအတွင်းမှာထောင်ဒဏ်3နှစ်ကနေ6နှစ်စီထပ်တိုးချမှတ်ခဲ့တယ်လို့သိရပါရယ်ရှင်။DVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပဲဖြစ်ပါတယ်။ည၈နာရီအချိန်မှာလည်းထပ်မံရရှိထားတဲ့သတင်းတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦးမယ်။ကျွန်မကတော့ Wendy ပါ။ကျေးဇူးတင်ပါတယ်ရှင်။